ဒီကားလေးကဟိုထရီလာစတင်တည်းကစိတ်ဝင်စားစရာလေးပေါ့နော်အဲကိုရီးယားလည်းအခုချိန်မှာဘယ်လိုပြောလဲကိုရီးယားကကြည်ရန်ကိုစိတ်ကူးရင်နေရိုးနေတဲ့အချိန်မှာပေါ့ဒါအာဦးနဲ့ကလေးရဲ့အဲလူကြီးနဲ့ကလေးရဲ့အာဒီဇလန်းလေးပေါ့ဒါလေးတွေကဟိုကြည့်ရခါမှာလည်းအရန်ကိုစိတ်ကူးရင်လို့ကောင်းတယ်ပေါ့နော်ကိုရီးယား YouTube နဲ့အဲ့တော့လာပြီးဝင်ရပြစ်တာပါဘိုးကြီးကလားဘိုးကြီးကကမကြည့်အာသူ့ကိုဟိုသူ့စကိုင်းကြည့်ပြီးတော့မှကြိုက်တာတော့ကြာပြီဒါပေမဲ့ဒီဘိုးကြီးကဘာလဲဆိုအခုဒီမပြီးသေးဘူးလေအပိုင်းကိုအထိပဲရသေးရဲ့လို့ပြောတယ်အဲ့အတွက်မကြည့်ဘူးဒါအကုန်ပြီးပါပြီးပြီဆိုတော့စိတ်ချလိုက်ချာကြည့်ပါမဟုတ်ရင်ကျတော့အပိုင်းကိုပြီးသွားရင်မတင်သေးရင်အာကိုစိတ်ကြည့်ခိုင်းရအောင်မယ်စိတ်ကြည့်ခိုင်းရအောင်မယ်ဆိုတော့ဒါမကြည့်အကုန်ပြီးမှပဲကြည့်မယ်လို့စိတ်ကူးတာအာအခုဒီကတော့အများကြီးကြိုက်လာတော့နှစ်ယောက်ပဲရှိအဲ့ဟိုလေအာအခုဝင်ပင်းနဲ့ဟိုဆိုဂျီဆက်ဆိုဂျီဆက်သူတို့နှစ်ယောက်ကိုတော့အရန်ကြိုက်တယ်ကိုကြိုက်တဲ့ type ကလို့လေအရန်နုနုရွရွနဲ့မိကလေးဆန္ဒမျိုးမဟုတ်နည်းနည်းရုပ်ရင်းရင်းနဲ့နည်းနည်းရုပ်ဆူဆူလေးရအရန်ရိုးရက်ကကြည့်ရတာများတော့ရောနေအဲ့လိုမျိုးဟိုဟာပေါ့အချစ်ကောင်းမှာ drama ကားလေးကြိုက်အဲ့လိုတော့တိတ်မပြောတတ်ဘူးအဓိကတော့ဟိုပေါ့သူတို့အိုက်အိုက်တန်လေးပေါ့သူတို့အိုက်တန်လေးတွေကဟိုဒါဟိုကြည့်ကြည့်ရတဲ့တိုင်းရတော့လေဟိုဒီဇကာတကာကြည့်ပြီဆိုအရင်ကောင်းတဲ့ကားဆိုဇကာထဲမှာကိုစီးပြောပါသွားပါเนาะအဲ့ဒါကြအိုက်တန်လေးကောင်းတယ်ပြီးတော့နောက်တစ်ခုကလေအဲ့လိုနည်းနည်းဟိုပေါ့ရုပ်ကလေအရင်မိန်ကလေးလိုချောမောနေရမျိုးမဟုတ်ဘူးဟိုသူဟို natural pingo ရုပ်ကလေးတွေရှိရဲ့လို့ဟိုမြင်လို့ပါဒါတော့ကိုယ်ကြိုက်သူကြိုက်တော့မတူဘူးပေါ့လေတော့ကိုယ်မြင်သူမြင်လည်းမတူရတဲ့ဒါတော့ street အမြင်တသက်ပါပဲအနယ်လေးအဲယောက်ျားလေးဆန်တဲ့ယောက်ပိုပြီးရှိရလို့ပြင်တယ်ပြီးရင်fighting နေပါရင်ဆိုရင်လည်းအဲသူတို့မိုက်တယ်နော်ငယ်တဲ့သူကိုကတော့လေအိမ်မှာအငယ်ဆုံးမို့လားမသိဘူးအဲ့လိုမျိုးပေါ့ဟိုအဲ့လိုအချစ်ရေးအချစ်ရမှာဆိုရင်တော့ကိုယ့်ရဲ့နဲ့အသက်ကြီးရတာကိုပို့ပြီးတော့ကိုနဲ့ expose ဆင်ပြေမယ်လို့တင်တယ်ပေါ့ဟုတ်တယ်ရွှေဆိုးဆိုးကျင်ဘာလို့ဆိုဟိုအိမ်မကမိန်းကလေးညားတယ်ပေါ့နော်မိသားစုရေအဲ6ယောက်ရှိရေ6ယောက်မှာမမိန်းကလေးက4ယောက်အကိုအကြီးဆုံးနဲ့အဖေနဲ့ပဲရှိရေဘယ်အရင်တော့ဆိုရင်လဲအကိုကလည်းအိမ်မမကက်အောင်အိမ်မမိန်းကလေးတွေပဲဆိုတော့သူတကယ်ကျယောက်ျားလေးနဲ့ပဲအပြင်မှာထွက်ပြီးတော့နေရများတယ်အဲပြီးတော့ဖေဖေကလည်းအဲ့လိုအဝေးမှာဟိုတွားပြီးအလုပ်လုပ်တာဖြစ်တဲ့အတွက်အဲအိမ်မှာမိန်းကလေးတွေပဲများတယ်မိန်းကလေးတွေများတော့ကြတော့ဟိုဘယ်လိုပြောလဲဒီကိုယ့်ထက်အသက်ကြီးတဲ့သူပေါ့နော်အဲ့လိုလူမျိုးတွေဆီကနေမြစ်တာပေါ့အဲချစ်တယ်ဆိုတာအထက်ဟိုမြစ်တာတွေကိုကပို့ပြီးတော့လိုချင်တယ်အဲ့ဒီအတွက်မျိုးကြောင့်ပေါ့ကိုကကိုယ့်ထက်အသက်နည်းနည်းကြီးတဲ့သူမျိုးကိုပို့ပြီးတော့မှစဉ်းစားမယ်ပေါ့